လွမ်းရတဲ့အထင်ကရမိတ်ဆွေတွေအကြောင်းကိုရေးဖွဲ့ထားတဲ့စာရေးဆရာမောင်မိုးသူရဲ့လွမ်းတော်မူဖို့စာကိုစီတဲ့ဘောင်းချုပ်စာအုပ်ကိုလာမယ့်ဇွန်လမှာထွက်ရှိသွားမယ်လို့သိရပါဗျ။လွမ်းတော်မူဖို့စာကိုစီတဲ့ဘောင်းချုပ်စာအုပ်ဟာဆရာမောင်မိုးသူရဲ့ကွယ်လွန်ပြီးတဲ့အထင်ကရလှုပ်ဖော်ကင်ပတ်မိတ်ဆွေတွေအကြောင်းကိုလွမ်းစွတ်တန်းတစွာရေးသားထားတဲ့စာအုပ်ဖြစ်တယ်လို့သိရပါဗျ။ဒီစာအုပ်ကိုနန်းတီဝီစာအုပ်တိုက်ကနေထုတ်ဝေသွားမယ်လို့သိရပါဗျ။ဒီစာအုပ်ထဲမှာပါဝင်ရေးသားထားတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးစာရေးဆရာမောင်မိုးသူကအခုလိုပဲပြောပါရယ်။ဘာဘာရင်းနှီးခဲ့တဲ့အမှုပညာသမားတွေစာရေးဆရာကြီးတွေပကြီးဆရာကြီးတွေအကုန်လုံးလွန်းလို့ကွယ်တွန်သွားတဲ့မိစုတန်ငယ်ချင်းတွေကိုလွန်းလို့ရေးတဲ့စာတွေပါပဲ။လွန်းတော်မူလို့စာကိုစီးရဲဆီလွန်းလို့ရေးထားတဲ့စာတွေပေါ့။ကိုလတ်ထုတ်အကြောင်းကြီးတာပေါ့။ကိုလတ်ထုတ်အကြောင်းကြီးတော့ဘဝထောင်ထဲမှာရှိတော့ကဟိုတိမ့်တန်တည်တယ်တိမ့်တန်ကဘဝထောင်ထဲမှာရှိတော့ကွယ်တွန်သွားတိန်တာရုပ်ရှင်ဘောကပုံနှစ်သားချက်ကတပါလို့ဆိုဇကာသူနေတိန်တာနဲ့ရိုက်တာပေါ့။နောက်သူနေတကောင်ပဲတန်းဖေရတဲ့တဲကွယ်လွန်တော့တန်းဖေပေါ့လေ။နောက်ဘောကငငယ်တုန်းကဆရာကြီးဖြစ်တဲ့ဆရာကြီးရှူတော်တို့နောက်ဒုစုတော်အမာတို့နောက်ဥပတူတူလို့ဖို့ကံဖြစ်တဲ့ဦးဝင်းတင်တို့အဲ့တို့အမှုပညာသမားတွေငငယ်ရေးသမားတွေနဲ့ပတ်သက်ပြီးနောက်ဆုံးခုနကတော့ပြောဆိုတော့လေအတွန်းတို့နဲ့ဆုံးတတ်တာဥကိုညီနဲ့ဆုံးဟာအဲ့တော့ကွယ်တွန်းကွယ်တွန်းပြီးသားပုဂ္ဂိုလ်တွေအကြောင်းလေးတာပါပဲ။ဘောကနဲ့တူတူလို့ဖို့ကိုင်းပဲမိတ်ဆွေတွေပေါ့။ဒီစာအုပ်ဟာ2000ပြည့်နှစ်ကနေ2019ခုနှစ်အထိတရဖူမဂ္ဂဇင်းမှာလွမ်းတော်မူဖို့စာကိုစီရဲဆိုတဲ့အမည်နဲ့ကွယ်လွန်သွားတဲ့ဆရာမောင်မိုးသူရဲ့မိတ်ဆွေတွေအကြောင်းကိုရေးသားထားတဲ့စာအုပ်တွေကိုတစုတစည်းတည်းထုတ်ဝေတာဖြစ်တယ်လို့ဆရာမောင်မိုးသူကပြောပါရယ်။ဒီစာအုပ်မတိုင်ခင်မှာစာအုပ်3အုပ်ထွက်ရှိပြီးဖြစ်ကနောက်ထပ်ရေးဖို့ကြံရှိတဲ့အကြောင်းအရာတွေနဲ့ပေါင်းပြီးဘောင်းချုပ်အဖြစ်ထုတ်ဝေသွားမှာဖြစ်တယ်လို့သိရပါရယ်။လွမ်းတော်မူဖို့စာကိုစီတဲ့ဘောင်းချုပ်စာအုပ်ထွက်ရှိပါကအဲ့ဒီစာအုပ်ကိုလက်မှတ်ထိုးပြီးရောင်းချသွားမယ်လို့သိရပါရယ်။